မန္တလေးမြို့လမ်းသုံးဆယ်ပေါ်ကတိုင်းရုံပက်လေကတိုက်ခန်းတွေမှာနေထိုင်သူတွေကိုကျူးကျော်ဖြစ်သတ်မှတ်ပြီးဖယ်ရှားဖို့လှုံ့ဆော်နေတဲ့ပုံမှာတိုက်ခန်းပိုင်ရှင်တွေကမကျေနပ်မှုတွေရှိနေတာဖြစ်ပါတယ်။အဲ့ဒီတိုက်ခန်းမှာနေထိုင်သူတွေကရထပွက်စီမှာဝယ်ယူထားသူတွေဖြစ်ပြီးအဲ့လိုတိုက်ခန်းပေါင်း44ခန်းအထိဖယ်ရှားခံရဖို့ရှိနေတာပါ။ဌာနဆိုင်ရာသူတို့ကစီစဉ်နဲ့လုပ်ပြီးတော့ contract တွေနဲ့ပေါင်းပြီးတော့ရောင်းချပြီးတော့ကျွန်တော်တို့နေခွင့်ပေးလို့ကျွန်တော်တို့နေရတာ။အဲ့ဒါကိုကျွန်တော်တို့ဘာလို့မို့ကျူးကျော်ဝင်ရောက်ပြီးတော့နေတယ်အမေအရာထွက်စီဆိုတာမျိုးပြည်သူတွေကိုအဲ့လိုလုပ်တာပဲကျွန်တော်ပြည်သူပြည်သားတယောက်ပြည်သူတယောက်လို့လည်းပြည်သူပြည်သားတယောက်လို့လည်းကျွန်တော်ခံစားနိုင်ဒါကြောင့်ဒီကကြိုးစားပါအဲ့ဒီတိုက်ခန်းတွေကို1996ဝင်းကျင်မှာတိစောက်ပြီးစီးခဲ့ပြီးအဲ့ချိန်တုန်းကကာလာပေါ့ဒီတိုင်းဝယ်ယူနေထိုင်ခဲ့ကြတာလည်းဖြစ်ပါတယ်အဖြစ်မနေဖယ်ရှားပေးရမယ်ဆိုရင်တော့တံမိုးနဲ့တိုက်ခန်းတွေမှာစားထုတ်ပေးဖို့အတွက်တိုက်ခန်းပိုင်ရှင်တွေကတောင်းဆိုနေတာလည်းဖြစ်ပါတယ်အဲ့ဒီသားကြီးဆိုရရဲ့အစီအမံနဲ့တိုက်ခန်းတွေအများကြီးရှိပါတယ်ညိုင်နန္ဒာဘက်မှာတိုက်ခန်း600ကျော်လောက်ရှိတယ်ဒီလိုမရောရသေးတာလည်းရှိအဲ့လိုနေရာဒီမှာလည်းကျွန်တော်တံမိုးနဲ့ပေါ့တိုက်ခန်းတွေမှာကျွန်တော်တို့တွေပြန်လည်အစားချထားပေးမယ်ဆိုရင်ကျွန်တော်တို့ကဖယ်ရှားပေးဖို့အသင့်မှာဘယ်လိုမှမပေးဘဲနဲ့ဒီတိုင်းမောင်းချတဲ့ပုံစံမျိုးဆိုကျွန်တော်တို့မှဒုက္ခရောက်ပါတယ်အစိုးရဌာနဆိုင်ရာတွေကလုတ်ပြီးတော့ဒီတိုက်ခန်းတွေမှာပွားချတာပြီးတော့ပြည်သူလူထုကစားဝတ်နေရေးအတွက်နေထိုင်နေတာတွေကိုမောင်းလိုက်မယ်ဆိုရင်အများကြီးတပြည်လုံးတိုက်တာမှာပြည်ရဲ့ဒုက္ခတွေဖြစ်သွားပါမယ်အဲ့ဒါကိုတော့ကျွန်တော်ကနိုင်ငံတော်ကြီးကြီးကိုသိစီချင်ပါတယ်မန္တလေးမြို့မှာအခုလိုညင်းပွားမှုတွေလည်းအများပြားရှိနေပြီးတပ်ဆိုင်ရာကိုတင်ပြထားပေမဲ့အကြောင်းပြန်ကြားတာမရှိသေးတာလည်းဖြစ်ပါတယ်ခင်ဗျာ